ရေဘေးကယ်ဆယ်ရေးအတွက်လမ်းမနေကြတဲ့မြန်မာဘောလုံးရပ်ဝန်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အခုစတင်ပါပထမပတ်ကနေစတင်ပြီးမြန်မာနိုင်ငံအနေအားအနှံပြားမှာဖြစ်ပွားခဲ့တဲ့ရေဘေးအန္တရာယ်တွေကြောင့်တဘာဝဘေးအန္တရာယ်တွေနဲ့ကြုံတွေ့နေရတဲ့မြန်မာပြည်သူတွေအတွက်မြန်မာဘောလုံးရပ်ဝန်းကတော့ကယ်ဆယ်ရေးနဲ့ပြန်လည်တည်ဆောက်ရေးလုပ်ငန်းတွေကိုအမြန်ဆုံးပြုလုပ်နိုင်ဖို့အတွက်ပရိုက်တာအဖွဲ့အစည်းတွေစီအလှူငွေတွေထည့်ဝင်လူဒန်းလျက်ရှိပါတယ်။မြန်မာဖူဆယ်ဘောလုံးလောကရဲ့အောင်မြင်ဆုံးအသင်းတစ်သင်းဖြစ်ရက်တီနေစဲဖြစ်တဲ့ MRU အသင်းကတော့ရေဘေးကယ်ဆယ်ရေးလုပ်ငန်းတွေနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုအမြန်ဆုံးပြုလုပ်နိုင်ဖို့အတွက်မြန်မာကျပ်ငွေ 18,800 ကိုထည့်ဝင်လူဒန်းထားတယ်လို့လည်းသိရှိရပါတယ်။ MRU အသင်းကပြီးခဲ့တဲ့ရက်ပိုင်းမှာကျင်းပပြီးစီးသွားတဲ့ ARV Futsal Championship ပြိုင်ပွဲမှာရရှိခဲ့တဲ့အတန်ရှင်းဆုံးစုအပြင်အသင်းအုပ်ချုပ်သူနီးပြားနဲ့ကစားသမားတွေထည့်ဝင်လူဒန်းထားတဲ့အလှူငွေတွေကိုရေဘေးအသင်းပြည်သူတွေအတွက်လှူဒန်းပေးသွားမှာဖြစ်တယ်လို့ MRU အသင်းရဲ့မဟာပြိုင်ပွဲအသင်းဖြစ်တဲ့ VUC အသင်းကလည်းရေဘေးအသင်းပြည်သူတွေအတွက်အလှူငွေတွေကိုလှူဒန်းပေးသွားမှာဖြစ်တယ်လို့လည်းသိရှိရပါတယ်။ဒါ့အပြင်မြန်မာ National League ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နေတဲ့အသင်းတစ်သင်းဖြစ်တဲ့ Yangon United အသင်းကတော့စတင်ပါလ14ရက်နေ့မှာဒဂွန်စတားအသင်းနဲ့ရှင်ပြိုင်ကစားသွားရမယ်မြန်မာ National League ပွဲစဉ်ကိုရန်ကုန်ဝေရှာဖွေပွဲဖြစ်ကျင်းပသွားမှာဖြစ်ပြီးတော့အဲ့ဒီပွဲစဉ်မှာရရှိလာတဲ့ကွင်းဝင်ကြီးရဲ့90ရာခိုင်နှုန်းကိုရေဘေးအသင်းပြည်သူတွေစီတိုက်ရိုက်လှူဒန်းသွားမှာဖြစ်ပြီးတော့ Yangon United အသင်းဂျာစီရောင်းချလို့ရရှိတဲ့ဝင်ငွေကိုလည်းရှောင်းစင်မဲ့ပရဟိတအသင်းစီကနေရေဘေးအသင်းပြည်သူတွေစီလှူဒန်းသွားမှာဖြစ်တယ်လို့လည်းသိရှိရပါတယ်နောက်ဆုံးကြားသိရတဲ့သတင်းတွေကတော့ရန်ကုန် United အသင်းကဒဂွန်စတားအသင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်ပြီးမှရောင်စင်မဲ့ပရဟိတအသင်းကိုအလှူငွေ 62,600 ကိုလှူဒန်းပေးနိုင်ခဲ့တယ်လို့သိရှိရပါတယ်။မြန်မာပြည်အနှံပြားကရေဘေးအသင်းပြည်သူတွေအတွက်မြန်မာလေရေးစင်ဘလုံးသမားအချို့နဲ့နီးပြားတွေကတော့ငွေကြေးလှူဒန်းမှုတွေအဖြစ်မလေးရှားကလပ်အသင်းမှတွားရောက်ကစားနေတဲ့အောင်ကောင်းမန်က9သိန်း၊ကမ္ဘောဒီးယားကလပ်အသင်းစီမှတွားရောက်ကစားနေတဲ့ဆူမိုဂျော်က9သိန်းထိုင်းလိကလပ်လန်ဖွန်ဝါရီယာအသင်းမှကစားနေတဲ့မောင်မောင်လင်းက3သိန်း၊တီဟာဇော်က2သိန်း၊ဝင်းနိုင်ထွန်းနဲ့လွင်မိုးအောင်က3သိန်းစီ၊ဒဂွန်စတားအသင်းရဲ့ကစားသမားတွေဖြစ်တဲ့ငင်းညင်းနဲ့ဆော်လန်မန်က9000စီ၊တပ်ပိုင်ထွေးက2000၊တန်တိုးအောင်က1000နဲ့ ISP အသင်းရဲ့နီးပြချုပ်ဦးချင်းနိုင်ကလည်းအလှငွေ9000ကိုရေဘေးအသင်းပြည်သူတွေစီကိုတိုင်ကိုကြားကူညီကယ်ဆယ်ပေးနေတဲ့ပရဟိတတကူရောသမားကိုနေဝင်းထွတ်စီလှူဒန်းထားတယ်လို့လည်းသိရှိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ရေဘေးကယ်ဆယ်ရေးအတွက်လက်မနေခဲ့ကြတဲ့မြန်မာဘောလုံးရပ်ဝန်းကျောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။